ရခိုင်ပြည်နယ်မှာဆရာနာရှင်စန့်ကျင်ဆန္ဒပြပွဲတွေမရှိပေမဲ့စစ်တပ်ကအာဏာသိမ်းတဲ့အတွက်ကြောင့်ဖြစ်ပေါ်လာတဲ့ဆိုးရတဲ့ရိုက်ခတ်မှုတွေကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါတယ်။စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာရခိုင်ပြည်နယ်ရဲ့စီးပွားရေးလုပ်ငန်းကဏ္ဍမှာ30ရာခိုင်နှုန်းကနေ80ရာခိုင်နှုန်းလောက်ထိကျဆင်းသွားတယ်လို့ရခိုင်စီးပွားရေးဦးဆောင်အများပိုင်ကုမ္ပဏီလီမိတက် RIC ရဲ့ဒုဝထဦးခင်မောင်ကြီးကပြောပါတယ်။ရခိုင်ပြည်အနေနဲ့ဆိုလို့ရှိရင်အနေထားကစီးပွားရေးနဲ့ဒီကုသရောင်းဝယ်မှုပေါ့ဒီလက်ကကုသရောင်းဝယ်မှုရှိတယ်လက်ညီရောင်းဝယ်မှုလုပ်ငန်းတွေရှိတယ်ဒီဟာတွေရဲ့အနေထားတွေကအများကြီးဒီကျဆင်းသွားတဲ့အနေထားမျိုးမှာရှိတယ်ဒါခိုင်နှုန်းအနေနဲ့ပြောမယ်ဆိုလို့ရှင်အ ਨੇ ဆုံး net pay alike ပေါ့စီးပွားရေးရဲ့ net pay alike 30ရာခိုင်နှုန်းနောက်ကနေပြီးတော့80 80ရာခိုင်နှုန်းဒီပါလောက်ထိကျသွားတယ်လို့ဒီလိုမျိုးပဲလောလောဆယ်သုံးသပ်လို့ရတယ်ရခိုင်ပြည်နယ်အဓိကနယ်စပ်ကုန်သွယ်ကိတ်တွေဖြစ်တဲ့စစ်တွေနဲ့မောင်နှောနယ်စပ်ကုန်သွယ်စခန်းတွေကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုအရင်ကတစ်လကိုအမေရိကန်ဒေါ်လာ10သိန်းဘိုးလောက်ထိကုန်သွယ်ခဲ့ရပါတယ်။ပြီးခဲ့တဲ့နှစ်ကတော့ကိုရိုနာဗိုင်းရပ်စ်ကရောဂါကြောင့်ပိတ်ထားတဲ့နယ်စပ်ကုန်သွယ်ကိတ်တွေကိုပြီးခဲ့တဲ့ April လကပြန်ဖွင့်တဲ့အခါမှာအမေရိကန်ဒေါ်လာ5သိန်းဘိုးလောက်ပဲကုန်သွယ်နိုင်တော့တယ်လို့သူကပြောပါတယ်။အဲဒီနယ်စပ်ကုန်သွယ်စခန်းတွေကနေမြန်မာပြည်ဘက်ကကလေးပဲချက်သွန်ကောပြီးကြာစံ၅ပစွန်စတဲ့ရေထွက်ကုန်ပစ္စည်းတွေနဲ့လေယာထွက်ကုန်ပစ္စည်းတွေတင်ပို့နေရတာဖြစ်ပြီးစစ်တပ်ကအာဏာသိမ်းချိန်ကစလို့ပြည်မဘက်ကလာတဲ့ကုန်ပစ္စည်းတွေဟာဘင်္ဂလားဒေ့ရှ်ဘက်ကိုတင်ပို့မှုညှော်နှဲသွားခဲ့တာလို့ရခိုင်စီးပွားရေးဦးဆောင်အများပိုင်ကုမ္ပဏီလီမိတက်ရဲ့ဒုက္ခဥက္ကမောင်ကြီးကပြောပါတယ်အခုမေလမှာဆိုရင်ကုန်သွယ်မှုပမာဏထပ်ပြီးညှော်သွားနိုင်ခြင်းရှိတယ်လို့လည်းဆိုပါတယ်ဒေသတွင်းကုန်ထုတ်လုပ်မှုဆက်ရုံတွေမရှိတာကြောင့်ရခိုင်ပြည်နယ်ဟာစားသောက်ကုန်ပစ္စည်းတွေကအစမြန်မာပြည်မဘက်ကမြို့ကြီးတွေကိုအဓိကမှီခိုနေရပါတယ်စစ်တပ်ကအာဏာသိမ်းလိုက်တဲ့အတွက်ကြောင့်ငွေကြေးစည်းစိမ်မှုတွေပါနှောင့်နှေးသွားတဲ့အတွက်ကုန်ပစ္စည်းမှာရာကအစအခက်အခဲတွေကြုံနေရတယ်လို့စစ်တွေမျိုးကစီးပွားရေးလုပ်ငန်းရှင်တဦးဖြစ်တဲ့ဦးစိုးနိုင်ကပြောပါတယ်ကျွန်တော်ဆိုရင်ရန်ကုန်မန္တလေးကကုန်ပစ္စည်းတွေဝယ်ရောင်းရတယ်လို့ပေါ့ဒါမှပစ္စည်းမှာယူရမှုအနေထားကာလန်ကြောင့်အစားစားအရာရာမှာဒီပြတ်တောက်မှုတွေဖြစ်ပေါ်နေတယ်။နောက်ပြီးတော့ငွေလွှဲတဲ့စနစ်ပထမကျွန်တော်တို့က mobile banking နဲ့လွှဲတာပေါ့။ mobile banking ကိုဟိုကျွန်တော်တို့ PC ဝေတဲ့ဆိုင်တဲ့ company တွေကလက်မခံဘူးဆိုရင်ကျွန်တော်တို့ကဟို women နဲ့လွှဲရတယ်။ women နဲ့လည်းမရဘူးဆိုတော့ကျွန်တော်တို့က honda ကိုချပြီးလွှဲရတာပေါ့။အဲကုန်ကြစရိတ်လေးပို့ရယ်ပြီးတော့ဒီအချိန်ကားလည်းတအားကျန်ကြတယ်။အခက်အခဲတွေလည်းဖြစ်တယ်။ကုန်သွယ်နှုန်းတွေကလည်းအာဏာမသိငင်ကထက်30ရာခိုင်နှုန်းကနေ50ရာခိုင်နှုန်းလောက်ထိပြင့်တက်သွားပြီးတရုတ်ပို့ဆောင်ကားတွေငွေလွှဲငွေထုတ်ကားတွေကလည်းအစမတန်မြင့်တက်သွားတယ်လို့သူကပြောပါတယ်ရခိုင်ပြည်နယ်မှာပြည်မဘက်ကတခြားမျိုးကြီးတွေတို့ပဲဘဏ်တွေကနေငွေထုတ်ဖို့ခက်ခဲတဲ့ပြဿနာတွေကြုံနေရပါတယ်စစ်တွေမျိုးပါရှိတယ်ပုဂ္ဂလိကဘဏ်တွေဖြစ်တဲ့ AOR ဘဏ်ကမ္ဘောဇာဘဏ် CB ဘဏ်ကမ္ဘာရတနာဘဏ်မြမရှိဆောင်ဘဏ်ယူမဘဏ်နဲ့ရင်တော့က24နာရီဝန်ဆောင်မှုပေးခဲ့တဲ့ ATM set တွေမှာအခက်ခဲတွေနဲ့ရင်ဆိုင်နေရတာလည်းဖြစ်ပါလေ AR ban က ATM set ကနေငွေလာထုတ်တဲ့စစ်တွေမျိုးကကိုစော်တန်းနိုင်ကတော့ငွေထုတ်တိုင်းမှာအချိန်ကြာကြီးစောင့်ဆိုင်းရတာငွေမရှိတာစတဲ့အခက်ခဲတွေကြုံရတယ်လို့ RFP ကပြောပါတယ်အခုဆိုရင်ဗျာကျွန်တော်လာတယ်ခမဲမစားဘဲနဲ့လာတယ်အခုဆိုရင်ခိုးဘက်ဆက်ကိုသွားတယ်ခိုးဘက်ဆက်မှလည်းအဆင်မပြေဘူးငွေမရှိလို့ပိတ်ထားပြီအားနဲ့ဒီဘက်ဆက်ကိုလာတယ်အခုဆိုကျွန်တော်ပတ်စံထုတ်တော့စောင်းနေရတယ်အခုကျွန်တော်လေးရောက်ရင်ပတ်စံရှိပါမလားမရှိဘူးလားဆိုတော့မသိချသေးဘူးတခါတလေကြထမင်းနေပါလေငက်တယ်ဗျအဲ့လိုထမင်းမစားဘူးပတ်စံထုတ်ဖို့လာတယ်အဲ့လိုအချိန်ကုန်တယ်အဲကိုနံဘက်ကိုရောက်တော့တဲ့အချိန်ကြာတော့လေဟိုကဘယ်လိုဖောင်းလဲပတ်စံမရှိရင်ပြန်ပြီးတော့ရတယ်ပတ်စံမရဘူးကျွန်တော်ကြုံတာတော့အမြင့်တဲ့လူလို့ပေါ့ပတ်စံလာထုတ်တဲ့အချိန်ကအဲ့လိုကြုံရတယ် ATM ဆက်ကနေဘဏ်အကောင့်တစ်ခုအတွက်တရက်ကိုငွေကျပ်3သိန်းနဲ့တစ်ပတ်မှာငွေကျပ်10သိန်းပဲထုတ်လို့ရနေပါတယ်အလားတူပုံနာကျုံမျိုးကနေငွေလာထုတ်တဲ့ကိုကျော်ခိုင်လင်းကလည်းဒီလိုမျိုးအခက်အခဲနဲ့နေတိုင်းကြုံရတယ်လို့ပြောပါတယ်ဒီကိုရောက်လာဆိုရင်တစ်ပတ်လောက်ရှိတယ်ငွေထုတ်ဖို့အခက်အခဲကကြာလို့ဆိုကျွန်တော်နေတိုင်းလာထုတ်ရပါမယ်လာထုတ်တဲ့အချိန်တွေမှာငွေမဖြစ်ရသေးတာနေတိုင်းကြုံနေတိုင်းကြုံတော့ပြီးလို့ရှိရင်တို့ကနေခင်းမှငွေဖြစ်မလို့ပြောတယ်ကျွန်တော်ပြန်လာတဲ့အချိန်ကျတော့တန်းစီထုတ်နေကြတယ်ဒါပေမဲ့ကျွန်တော်ပြန်လာတော့ပြန်တန်းစီရတယ်ရှိမှ30 50လောက်ရှိတယ်နေတိုင်းကြုံလာတာအခုကျွန်တော်မနက်9နာရီကလေးကလာတယ်အခုဆိုလို့ရှိရင်လာရှိပြီ12နာရီလောက်ရှိပြီအဲ့အချိန်ကလေးကတော့ကြာသွားတယ်
ADM ဆက်မှာလဲတနေ့ကိုငွေတစ်ချိန်ပဲထည့်ပြီးတဲ့အဲ့ဒီငွေကုန်သွားရင်နောက်ထပ်ထုတ်လို့မရတာကြောင့်ရာသီဥတုပူပြင်းတဲ့အောက်မှာလူတွေစုပြုံဆောင်ဆိုင်နေရပြီးဘဏ်ကနေဘဏ်ဆောင်နဲ့ငွေသွားထုတ်မယ်ဆိုရင်လည်းနှစ်ရက်သုံးရက်လောက်ထိဆောင်ရတယ်လို့သူကပြောပါတယ်တခြားပုဂ္ဂလိကဘဏ်တွေဖြစ်တဲ့ကမ္ဘောဇာဘဏ်တမဘာမဘဏ်လီမိတက်ကပ္ပယရနာဘဏ်မြမရှိဆောင်ဘဏ်နဲ့ဂျူမဘဏ်တွေကနေငွေလာထုတ်တဲ့သူတွေလည်းဒီလိုပဲအခက်အခဲနဲ့ကြုံရတယ်လို့ဒေသခံတွေက RFP ပြောပါတယ်ပန်းတွေမှာငွေဆက်ကူမလဲပတ်နိုင်တဲ့အတွက်ပြည်သူတွေဟာအခက်အခဲနဲ့ရင်ဆိုင်နေရပါတယ်။အခုလိုနိုင်ငံရေးမတည်ငြိမ်တဲ့ကာလမှာဘဏ်လုပ်ငန်းတွေပုံမှန်ဖြစ်အောင်ငွေကြေးစည်းစိမ်မှုကောင်းအောင်မလုပ်ပေးနိုင်ဘူးဆိုရင်ပြဿနာအကြီးအကျယ်ဖြစ်လာနိုင်တယ်လို့စစ်တွေမျိုးကလုပ်ငန်းရှင်တို့ဖြစ်တဲ့ကိုမြင့်စောကထောက်ပြပါတယ်။တချို့ကြတော့ဗျာဟိုလုပ်ငန်းအတွက်ကိုပတ်စံလို့ရှိရဲတချို့ကြတော့စားဖို့လိုလို့ရှိပါတယ်။ဒီနှစ်မျိုးလို့မှာပဲဒီအောက်ခြေပိုင်းရောအပေါ်ပိုင်းရောဟိုလူတိုင်းကငွေနဲ့နေ့စဉ်တူအောင်ငွေနဲ့ပတ်သက်နေရဆိုတော့လေကိုကျွန်တော်တို့ကဒီလုပ်ငန်းရှင်တွေဘိုင်းကဟိုလူကျန်းစားအစုံပါပဲဟိုအခက်အခဲအများကြီးပါသိုးရင်စရာကောင်းပါတယ်အစိုးရကလည်းအဲ့လိုမျိုးဟိုဘာနိုင်ငံရေးမတည်ငြိမ်တဲ့ကြားထဲမှာဒီကျွန်တော်တို့ကဘယ်လုပ်ငန်းတည်ငြိမ်မှုရှိအောင်ငွေကြေးစည်းစိမ်မှုကောင်းအောင်အစိုးရအနေနဲ့ဟိုမလုပ်နိုင်ဘူးဆိုရင်လည်းပဲဒါပြဿနာအကြီးကြီးကျွန်တော်ဖြစ်လာနိုင်ပါတယ်ဒီခိုင်းပြည်တဲ့ဟာစီရေးပဋိပက္ခတွေကိုဗစ်ဘေးဒုက္ခတွေကြောင့်ပြီးခဲ့တဲ့2018ကစလို့စီဝိုင်းလုပ်ငန်းတွေကျဆင်းနေကြတာဖြစ်ပါတယ်။အခုတခါစစ်တပ်ကအာဏာသိမ်းလိုက်တဲ့အတွက်ကြောင့်နောက်တစ်ဖန်ဖြစ်ပေါ်လာမယ့်စီဝိုင်းကဏ္ဍကျဆင်းမှုတွေကဒေသခံတွေကိုအကြက်တဲတွေနဲ့ပိုပြီးရင်ဆိုင်လာအပွဲရှိတယ်လို့လည်းရခိုင်ပြည်နယ်ကစီဝိုင်းလုပ်ငန်းရှင်တွေကသုံးသပ်နေကြပါတယ်။ကျွန်တော်ကနေရင်ကျော်ပါအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီကနေသတင်းပေးပို့လိုက်တာပါခင်ဗျာ။